Let him down, okay? Okay, just like that, relax. Pull, pull, pull! मिंगला वा चमका ने जले चूजो बारे खम्या म्याले पिन्या शे अने जुगा दा जिशु दू डाई को थैलन चाउजों बोए प्या को ट्वे लो प्या नाई ने ये चें शी ने जा रा वा तबा वा लो पौंजान ले को ट्वे कारो श्वेनी गुरे को लो वा लन तो आजी नाई ने प्या को ट्वे पिने नाई ने भ्या लन से आ काउ ने रियाना ये सबोए हा लेबो मा म्याउ ट नीरा ये तमा महो दे ब्रादा हु ट्रायो ये तू ये अतक को लौंजे ठटे प्या को ट्वे ये अरा री का श्वेनी गुरो को यंता शु मो बोए काउ ने खनसा जे ट्वे को पे स्वयं नाई में म्याले प्या को ट्वे बे फिट बा रे ओके बा खम्या दिने मा रो चाउ लन सिया म्याले प्या को ट्वे ये नाउ क्वे का ल्वे छले रे को फोटो ची या ऑन ला खम्या के असिने फिट यिन सा लाई जा या ऑन नंबर 1 द मेंटलिस्ट सॉफ्ट प्या को बा लु टियाओ ये अतक का अचा लु टियाओ ये लठे मा शी नि रे सोरा को सैकु यिन ची लाई बा ဒီလို ခန်းစား ချက် မျိုး ကို ဒီလို အကြောင်းလမ်း မရှိ တဲ့ မျက်လည် ပညာ ရှင် 3 ယောက် ဖြစ် တဲ့ Brotherhood လို့ နာမည် ပေး ထား တဲ့ အဖွဲ့က British Got Talent မှာ မကြာ သေး ခင် ကာလ က ပြသ သွား ခဲ့ တယ် ဗျာ ဒီလို ထိုင်းလန် ဘွယ် ပြား ကွက် မှာ မျက်နှာဖုံး တက် လူ တစု ဟာ သူတို့ နဲ့ အတူ ဓာတ်ရှိ တချောင်း ကို ယူ ဆောင် လာ ခဲ့ ကြ ပြီး show ရဲ့ အစီအစဉ် တင်ဆက် သူ ကို အကူအညီ တစ်ခု တောင်း ခံ ခဲ့ ပါတယ် သူတို့ ရဲ့ ပြော ကြား ချက် အရာ အစီအစဉ် တင်ဆက် သူ ဟာ ဓာတ် ကို တစ်က နေ 4 အထိ အမှတ်စဉ် တက် ထား တဲ့ ကတ္တု ဘုံ လို့ 4 ခု ဒဲ က တစ်ခု ခု ရဲ့ အောက် မှာ ထား ရ ပါမယ် ဒီ မြလေ ပညာ ရှင် တွေ ဟာ တိုင်း တရား ဖြစ် တဲ့ စင်မုံ ကို စတိတ် စင်မုံ ခေါ် ပြီး သူ့ ရဲ့ ပြောက်ွက် ကို စာ တင် လိုက် တယ် ဗျာ မြလေ ပညာ ရှင် တွေ ဟာ အစီအစဉ် တင်ဆက် သူ ရဲ့ မျက်လုံး ကို အဝတ် စား နဲ့ စီး နှောင် လိုက် ပြီး စိုင်မုံ ဘယ် နမတ် ရွေး နေ တယ်လဲ ဆိုတာ ကို မသိ အောင် လုပ် ပါ တယ် အဲ့ဒီ နောက် မှာ တော့ သူ က စိုင်မုံ ကို စာအိတ် ထဲ က 3 ခု ကို ရွေး ချယ် ဖို့ ပြော လိုက် ပြီး အဲ့ဒီ ဒဲ မှာ တော့ ဒီ အကြောင်း လက် ကင်း မဲ့ တဲ့ မြလေ ပညာ ရှင် 3 ယောက် ရဲ့ ခုံ ရ မယ် सकु भू नमक पावे बारे टियाओ पी टियाओ साइमों का नमक युपे लाइट भ्या ब्रह्मा नियाओ का ली ने टिको या शिबी टीम्याले पिन्या शेनु हा साइमो युपे लाइटे तेतारे पोगो ठीक है मुशी खोचा नाइन लाइ बारे नौ सौ मारो नलों खो मिया जिया युए छे जिया नकुबे चैनो राव्या साइमो हा साइकु ठप्पो लाइ बी अठे मा पारे नमक टुई कारो तो मा तटिया म्याले पिन्या शेंगाले कट्टू बों बो खोचा लाइ बी अजा आलो हा असें पीने गेरा मुलु लुडाए लखो ओवा तंगु या शि लाइ बारे अरी नो त्रो ढागु ब्लू लो खेरा ले कौम भी दिप्या को श्रीनिगुरु ए मावे फिफे लोवा मसान तबाने अरी लोअ चको ठोबो डो मेगो नखु शिवारे पटमा खु गा मेले बिन्या शिनु अने बेकू बोबो को खोचाया मे सोरा को बलू तीन राले धुरिया अच्छा साइमो का अठेमा ढाशी रे कठु तिता नमन को मयुए फिओ बलू तासी नाई नाले पठम मेगों को अजें ची आओ इंटरनेट मा अरा ने पत्ता भी ब्यो ने जा रा का ढाको निया छा भी स्टेज से बो शुला डोंगा असिस्टेंट सत्तू हा न्याले बिन्या शें को नमन ने कट्टू बोंगो मयुए मी से बो लमा नचाओ ठाउं ब्या भी अच्छा प्या लाई बारे ဒါပေမဲ့ မြလဲ ပညာ ရှင် တွေ က ဘယ် တတ တွေ မှာ ဓာတ်ရှိ မှန် သိ နေ ပေမဲ့ ဆိုင်မွန် က တော့ ဒီ စာ အိတ် ထဲ ဘယ် နံပါတ် ရှိ တယ် ဆိုတာ ဘယ်လို လုပ် သိ နိုင် မှာမလဲ သူ က ကြာပန်း စာ အိတ် တွေ ကို ရွေး ခဲ့ တာ ပါ ဒါကြောင့် လက်မှတ် နှစ်ချောင်း ထောင် ပြ တာ ဟာ အချက် ပြ တယ် ဆို တဲ့ ယူဆ ချက် ကို ဖယ် ထုတ် လိုက် ပါမယ် ပြီး တော့ အကုန် လုံး က state symbol က လှည့် စား ထား တာ မဟုတ် ပါ ဘူး ဒါ ရော အစီအစဉ် တင်ဆက် သူ ရော က အဲ့ လက်ကွက် နဲ့ ပတ်သက် ပြီး ဘာမှ မ သိ ရှိ ကြ ဘူး ဗျ အဲ့ တော့ သူ အ နေ နဲ့ ကတ္တု ဘုံ နံပါတ် 1 ထဲ ဓာတ် ရှိ တာ ကို ဘယ်လို သိ နေ ကြ တာ လဲ ကောင်း ပါ ပြီ မျက်လည် ပညာ ရှင် တွေ က လုံးဝ အပြည့် ဖုံး ထား တယ် မျက်နှာဖုံး ကို တက်ဆင် ထား တာ ဖြစ် ပြီး အဲ့ မျက်နှာဖုံး အောက် မှာ တော့ သူ က ငကြက် တစ်ခု ကို တက်ဆင် လိုက် ပါ တယ် အဲ့ တော့ စင် နောက် မှာ ရှိ တဲ့ ဇွန် တယောက် က သူ ရဲ့ အကူအညီ သူ ဖြစ် ပြီး ဘယ် တတ မှာ အစီအစဉ် တင်ဆက် သူ က ဓာတ် ကို ထည့် ခဲ့ တယ် လဲ ဆို တာ ကို ပြော ပြ လိမ့် မယ် ဗျ အဲ့ လို ਨੇ ကိုစိတ်ကို လဲစား ပြီး အကုန် လုံး ကို မျက် လှဲ့ လို့ ထင် စရာ ဖြစ် လာ ပါ တယ် ဒါရီ က တကယ် တော့ အကုန် လုံး စီစဉ် ထား တာ ပါ ဒီ ပြောက်ွက် ကို ပြန် ကြည့် ရင် တက်တ ရဲ့ အနောက် ဘက် မှာ ရှိ တဲ့ နံပါတ် နဲ့ အရှေ့ ဘက် မှာ ရှိ တဲ့ နံပါတ် က အတူ တူ ပဲ ဖြစ် နေ တာ ကို တွေ့ ရ မှာ ပါ အဲ့ ဒါ ကြောင့် တစုံ တယောက် က စင် နောက် က နေ ခိုး ကြည့် ဖို့ လွယ် ကူ ပြီး ဘယ် တက်တ နံပါတ် လဲ ဆို တာ ကို မှတ် ရ အဆင် ပြေ စေ တယ် ပြ မျက် လှဲ့ ပညာ ရှင် ဟာ နံပါတ် 1 မှန် သိ ပြီး နောက် မှာ တော့ ရွေး ချယ် မှု ကို ဘယ်လို သားစီး နိုင် လိုက် တာ လဲ ကောင်း ပါ ပြီ ဒီ မျက် လှဲ့ ပညာ ရှင် တွေ က စက်ကု 8 4 ခု ပါ တယ် 4 စုံ ပြုလုပ် ထား ရ ပါ မယ်
में साइड लेगू डे मा नमत तोंगू बे शी ठा मा बा अरे साइड जोंसी मा टिका ने ले थी नमत खुशी पाला मा महो बुबिया उबमा प्योया ये कटु बों ने मा ढाशी रे डोआ साइड ले ए थे मा ले तों ते ते सोबी ये ठा मा फिपी नमत ने मा पारे साइड ले ए बाद जोंगो साइमोंगो प्याबी जुए खाए मा बा म्याले बिन्या शेंगा दिलो ले ए पा साइड जोंसी को त्रो चक्का ये निया लीनिया मा ठे ठा मा फिपी अरे मा रो तू का नमत ने मा पारे असोंगो पे लाई मा बा ताबीमें साइमों का ठनी रे नमक को नखा ज्वेमी आम ब्लू लोम ले दिलो पिया मियो ब्रोमा पिला मामा हो बाओ ऐ डो अचान ले को रखू का नाव मा शी बारे ले को गारो म्याले पिन्या शिहा चिक में कट्टू को साई ठे ठे थारा पिया बारे ढांचों साइमों डो लोलो लले युए चेलु में जा बाओ ठीनिया को तेचा ची शुनी को रो म्याया मा का खाउ थारे सायो हा अले मचाबे आउनाने ने जाउनी राकु म्याया बामे प्योंचिना का दी सायो ने यो ठनी रा पिया भी तू हा पेनमा को युए चेले सूरा का म्याले पिन्या शिहा लठे मा शी नी रावा ले म्याने नी को तो मी तू हा नमने को मजुए मी आउ का को ए लाइक भी ठाम शी रे नमक को बे जा आउ लो लाइक बारे दी म्याले पिन्या शिन रे का लोवा को अठे मा बामा मशी रे कटु बोंग रे बो खों छा रे सूरा शुनी को रो लोवा ना ले त्वा लाओ बाबी या लग का लोवा लों जों भी अन ओ पुए प्या ग्वा फिला रा बे फिप बारे नमने दुरिया प्या को अने ने द सुपर नेचुरल टेबल लाइव वीडियो को रो थैला चाउयो बवे अकाउंट सों प्या क्वट टू डे मा नमे जी स्कारा रीना गा प्या ता खे बारे एशिया को टेलन मा तू हा दबावा लन स्वइन တွေ ने तू रे प्या क्वट टू अपि प्रेडेट आलो म्हिन တ चौलन जी गे रे ब्या तू लौ खे रे बों गा रो प्रेडेट ठे का 4 यौ को सिन मो को खो लाइ दे पी रो तरु को ठाइ गों बो मा जबवे वा तकु को सवाइ पोंस अनि ठा ने ठाइ से बारे पी रो डाइन रे अन आ तिमु को या बो तो तू हा डाइन रे डे का जेल पक को दी प्या क्वट मा पा बो फेक खो लाइ दे ब्या तू का 5 यौ म्याओ लुत नि रे जबवे मा विन ठाइ या बारे पीना त्रो कोलोंगा सब वे कोंबो मार लटूए दिन ठाबी तू हाँ ठेलन चोचन बोए तेजन तो याने तो साइने सादा अच्छो गुज़ुब्या लाई दे ब्या। I call you, come back from the shadows. छोटिया बे सब वे का अपोगो चौला गे बारे ती सब वे का अपोगो म्याउ तल्लाबी ठाइगो मार ठाइने रे तू आलों को ठाबो तो आ पीरा मुलो ठाइगो उन्हें हा लेपियो कोने ब्या नौ सौ नौ दिस बॉय हार रियाना का प्याले ठेना गे बारे सबॉय को निया प्यान चाबी नौ मारो तू का जिल्पा को तू वाम अचाऊलन सो अच्छा को मिला दे ब्या तू प्यान पी गेरा का मप्यों श्रेमु बारे I said unhappiness नौ सौ नौ सबॉय बो गाने ते ताप्यात खूट ठोला भी तू अपो मा अनहैप्पीनेस लो ये ठारा मुलो लुराई को ठेलन तो आसे गे बारे ऐनो तुम आप लो लो भी दी चौलन सिया ते समु को लो नाई शारा ले कौमा भी ऐ लो अच्छा मा अच्छा न अच्छा पावे पाउंसर ठा बारे प्रथमा अच्छा गाली बो म्याउ ते तो आरे सबॉय ने नौ अच्छा का सही को फटा बे फिर बारे प्रथमा बाइंग का रोश्वेनी को हा सबॉय ली बो म्याउ ते तो आरा को म्यें दुई जा मा बा ती प्या को ये गा याओ मा तो याओ का कुनी ठाउपन तू फिर बारे ठी लू नियाओ शे जगह अनवर ठा रे अम्यो तमी हरियाणा ये असिस्टेंट भी बा सबवे को मा भो अच्छे इंटरना ने ममा तेंगे मा तू ये छिराओ ब्लू लो शालाई ले सुरा को ची बा तरो ठाने रे पों को ची ये लोवा त्रिकं पों जन अनिठा को म्याया मा पिपी ऐ सबवे लीबो मा मतें साउंड आवे हंचन नी ने रे पों पिप आउ लो लाई नाइन जा बारे अकु रो टके लशे रे विसें ठा जा रे ब्या ढांचों में दिमाग लेगा अलो पिके बारे तो लट्टू का बला पिपी में लशे रे आमा स्टी जाऊं रे शीने भी लट्चे यहाँ डाने अपने ट्वाला में पीनो सबूहेरे को वें त्वा में ब्या शुन्जी को रो मिंडुई जा रे सबूहेरो का अपाउटू हा स्टी जाऊं रे छोटू या में नियाबा ठा हा पोपारे टूने प्यूलो उठारे सबूहे को मा भो तो अलो लुए कु बारे नौ सौ रियाना का शपो अमे पीला रे का कुंजी तुरे हा तो लको म्यामिया लो शालाई भी स्टी चाऊंगो एनी लटे प्यान त्वा गेरे ब्या धुरिया तक फिट दे रियाना गा ब्लू म्या चिपाई अचाओ सों सेक को फट लाई नाई ना ले अरा गा रो सेक बिन्या ने साइन दवा बावी तुमा गा सेक फट छिन ने त साइन ने दबावा लो सेक स्वान आ को तयो ब्या नी रा बा दी कॉम्सन को अतों छ बी तुमा हा दी ब्या क्व म सा तिंगे अछल ल अने गे को पिन सिन गे बारे तू को अनहैप्पीनेस म प्यो शुमु अचाओ को चो तुई जे गेरे ब्या तुमा तो अलन ल्वे कु रे अछक गा जे ये इंटरव्यू गा नी तसिन अफे को चो ची ठा लो या बारे एनो चो तिन म सा जिन हा न म्यो शी बारे सेक
ုခြင်းနဲ့ရှုံးမစားသင်ခင်အကြံပေးခြင်းတွေပဲဖြစ်ပါတယ်သူမကစတိတ်ပေါ်မှာအတော်လေးကောင်းတဲ့တရုပ်ဆောင်တယောက်ဖြစ်ပြီးပရိသတ်ကိုဘလို့အမိတ်ပေးရမလဲဆိုတာကောင်းကောင်းနားလဲပါတယ်နောက်ဆုံးတော့ဒီတသားပြားမှာ unhappiness ကိုတွေ့ရပြီးဒီဟာကချိုးရထားတာဖြစ်နိုင်တယ်လို့အဲ့ဒီတသားပြားက self riding boat လိုမျိုးချက်ချင်းရေးလို့ရတယ်ပျက်စီးသမျိုးဖြစ်နိုင်တာမို့လို့အဆုံးတတ်ဟာအတော်လေးအံ့အားတွန့်ဖွယ်ကောင်းတဲ့လှေစားမှုတစ်ခုဖြစ်လာပါတယ်အဲ့ဒီတော့နောက်ဆုံးအားလုံးရှော့ရသွားစီမဲ့ပြကွက်တစ်ခုကိုပြောပြခြင်းပါတယ် Can a half illusion မှာKelvin James ကမျက်လင်းနဲ့ပတ်သက်ရင်စိတ်ကိုလှည့်စားပြီးဖန်တီးနိုင်တဲ့မျက်လင်းပညာရှင်ဖြစ်တာကြောင့်ဒီလက်ကွက်ကို American Got Talent Show မှာပြသခဲ့တယ်ဗျ။သူလုံးခဲ့တာကတော့စာချင်းခွဲစိတ်ကူဝစ်ဆုံကိုဝစ်ထားပြီးရှင်းလျားတယ်။မော်တာတက်လှ့ကိုသူလူနာအတွက်ခွဲစိတ်ဖို့ခွဲစိတ်ကရိယာအဖြစ်တည်လာခဲ့ပါတယ်။ရုတ်တရက်ပဲသူကသူလူနာကိုနှစ်ပိုင်းဖျက်ပြလိုက်တယ်ဗျ။ကိုအပေါ်ပိုင်းနဲ့အောက်ပိုင်းကလုံးဝခွဲထွက်သွားပြီးမယ်။ကျွန်တော်တို့မြင်ရတာကလူနာဟာအသက်ရှင်နေသေးပဲဖြစ်ပါတယ်။ခွဲစိတ်စရာဝင်ဟာလူနာရဲ့အပေါ်ပိုင်းခန္ဓာကိုယ်ကိုခွဲစိတ်ခုံပေါ်တင်ပြီးအခုချိန်မှာတော့တကယ်မျက်လဲပေါ်လာခဲ့ပါတယ်သူလူနာရဲ့အပေါ်ပိုင်းခန္ဓာနဲ့ခုံချားမှာဘာမှရှိမနေကြောင်တက်တည်ပြတယ်ဗျပြီးတော့သူဟာခန္ဓာကိုယ်အပေါ်ပိုင်းနဲ့အောက်ပိုင်းခန္ဓာကိုယ်ကိုပြန်ဆက်ဖို့စတင်လှုပ်ဆောင်ပါတယ်အပေါ်ခန္ဓာကိုယ်နဲ့အောက်ပိုင်းကိုဝီးချဲပေါ်တင်တယ်ပြီးတော့ကရိယာအချို့ထုတ်ယူတယ်အဲ့ဒီမှာဆက်ဖို့အတွက်ကရိယာနဲ့တိတ်တွေပါဝင်ပြီးလူနာရဲ့အစာရဲ့အောက်ကနေစတင်ဆက်လိုက်ပါတယ်အဆုံးသက်မှာတော့လူနာရဲ့ကိုယ်ဟာပြန်ဆက်သွားပြီးသူဟာကံတိုင်းကခုံနိုင်သွားခဲ့တယ်ဗျအဲ့ဒီတော့သူဘလို့လုံးခဲ့တာလေကောင်းပါပြီရွှေညီကိုရုတ်ကိုလှုပ်ဝက်ချက်ပြောပြပေးပါမယ်ကိုကိုနှချမ်းပိုင်းနဲ့လက်ကွက်မှာဖြစ်တဲ့အပိုင်းနဲ့ဆက်တဲ့အပိုင်းရှိပါတယ်ဖြစ်တဲ့အပိုင်းမှာဒီလူရဲ့ကိုတပိုင်းဟာသူစတိတ်ပေါ်တက်လာကလေးကဖြတ်တောက်ပြီးသားပါဆိုလိုတာကသူဟာအရင်ကလေးကကိုတည်းပဲရှိပြီးခြေထောက်မရှိတဲ့လူတစ်ယောက်ဖြစ်ပါတယ်အဆုံးသက်မှာကပြသွားတာကတော့အခြားနောက်တယောက်ဖြစ်တယ်ဗျဖြစ်နိုင်တာကတော့မတော်တဆမှုကြောင့်ဒါမှမဟုတ်စေပညာဆိုင်ရာအခြေအနေတွေကြောင့်သူဟာဒီလိုဖြစ်နေတာဖြစ်လိမ့်မယ်ဗျအခုခွန်စိတ်စပွဲစတိတ်စင်ပေါ်ရောက်လာတဲ့အခါလူနာရဲ့အောက်ပိုင်းကိုရွှေညီကိုတို့မြင်ရမှာပါအဲ့ဒါကဒေါက်တာရဲ့ assistant အကူအညီပေးသူရဲ့ကိုအောက်ပိုင်းဖြစ်ပြီးအပေါ်ကိုတဲ့ခွဲစိတ်ဓာတ်ရဲ့လှုပ်ဝက်အပိုင်းတစ်ခုတည်းမှာကုန်းရင်ပုံးွယ်ထားခဲ့တာပါအဲ့ဒီတော့ကိုတဲ့အစားထိုးဖြစ်နေခဲ့တာဟာတစ်ခုက assistant ရဲ့ကိုတဲ့ပါဒါကြောင့်ကန့်ခုံနေတဲ့သူနဲ့ကိုတဲ့အစားထိုးတဲ့သူဟာအတော်လေးဆင်တူပါတယ်စာချင်းဟာကိုကိုနှစ်ပိုင်းပိုင်းလိုက်တယ်အဲ့ဒီမှာတွေးမထွက်တာကိုမြင်ကြရမှာပါဒါဘာလို့လဲဆိုတော့အပေါ်ပိုင်းခန္ဓာကိုဟာဘဂီလိုခေါ်တဲ့အမျိုးစာအိမ်ကြီးကိုတုံးထားတာဖြစ်ပြီးကျွန်တော်တို့မမြင်ရတဲ့ကိုအောက်ပိုင်းကတော့လမ်းလျှောက်ပြီးထွက်သွားမှာပါအဲ့ဒီကိုအောက်ပိုင်းကအခြားသူရဲ့ကိုအောက်ပိုင်းမို့လို့လည်းဖြစ်တယ်ဗျဒီကိုယ်တည်းပဲရှိတဲ့သူဟာခွဲစိတ်စပွဲပေါ်မှာသူ့လက်ကိုတုံးပြီးလက်ကိုမပြတယ်ဒါကြောင့်ခွဲစိတ်ဆရာဝန်ရဲ့အလုပ်ကိုပုံမလွယ်ကူသွားစေတယ်ဗျအဲ့ဒီတော့ပြန်ဆင်တဲ့အပိုင်းကိုကြည့်ရအောင်အပေါ်အောင်နှစ်ပိုင်းကိုပြန်ဆက်ရမယ့်အချိန်မှာဒီကိုတဲ့အစားထိုးသမားနဲ့ကိုတဲ့ပဲရှိတဲ့သူဟာမြင်ကွင်းနောက်ကိုအရင်ပို့လိုက်ပါတယ်ကိုအောင်ပိုင်းကနေခြေထောက်ကိုပဲဖော်ထားပြီးဘဂီကလော့စ်ကိုတုံးကအပေါ်ပိုင်းကိုဖုံးကွယ်လိုက်တယ်ဗျမြင်ကွင်းရဲ့အနောက်မှာတော့အဝတ်စားတူတူဝတ်ထားတဲ့ assistant ရှိနေပြီးကိုတဲ့ပဲရှိတဲ့လူရဲ့နေရာကိုအစားထိုးဝင်ကအဲ့ဒီအချိန်ကအခုပြသတဲ့အချိန်ပဲဖြစ်ပါတယ်ကိုနှစ်ခုလုံးကနေသားတကျဖြစ်သွားပြီး assistant ကတော့သူတို့နှစ်ယောက်အနောက်မှာရှိနေတာပါလူနာဝတ်ထားတဲ့ခွဲစိတ်မျက်နှာဖုံးကဒီမှာအရေးကြီးတဲ့ကဏ္ဍကပါဝင်ပြီးသူကကိုတဲပဲရှိတဲ့သူရဲ့မျက်နှာကိုလုံးဝဖုံးအုပ်ထားတာမို့လို့သူ့နေရာကိုအစားထိုးဝင်လိုက်တာဟာလုံးဝအပြစ်မရှိကွက်တီတူသွားစေပါတယ်အဆုံးသက်မှာတော့ခွဲစိတ်ဆရာဝန်ဟာပြန်ဆက်တဲ့ကိရိယာတွေကိုတုံးပြီးအံ့ဩလောက်စရာလှည့်စားမှုကိုပြုလုပ်နိုင်ခဲ့ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့မှာတော့ထိတ်လန့်စရာပြကွက်တွေနောက်ခွဲကလှုပ်ဝက်ချက်အနည်းငယ်ကိုပြောပြခဲ့တာဖြစ်ပါတယ်ဘလို့လှဲကွက်တွေကရွှေညီကိုရုတ်ကိုကြောက်လန့်စေခဲ့တယ်လဲဗျကွန်မန့်မှာပြန်တွေ့ကြရအောင်လားခင်ဗျာဒီဗီဒီယိုကိုလည်းအစမအဆုံးတိုင်းကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ